မင်္ဂလာပါ Go Chemistry Channel ကပြန်လည်ကြိုဆိုပါရစေပြီးခဲ့တဲ့စက်တင်ဘာလနဲ့အောက်တိုဘာလ2လလုံးမှာအပြင်ကဒီစာတင်တဲ့အချိန်နေနည်းနည်းများတာနဲ့သင်ခန်းစာဗီဒီယိုတွေကိုဆက်မတင်ဖြစ်တာကြာပါပြီအခု comment တွေမှာလည်းစာမေးတဲ့သူတွေလည်းအများများနေပြီဒါကြောင့်အခုမေးတဲ့ comment တွေထဲမှာ organic မေခွန်ဟောင်းလေ့ကျင့်ခန်းတချို့မေးထားတဲ့သူတွေများတဲ့အတွက်ပထမဦးဆုံးဒီနာမည်ပေးထားပြီးတော့ structure ဘယ်လိုဆွဲသလဲဆိုတဲ့မေခွန်ဟောင်းလေ့ကျင့်ခန်းတချို့ကိုဆက်မဖြည့်ပေးပါမယ် grade 11 သင်ရိုးဟောင်း chemistry ဖြစ်ပါတယ်သင်ရိုးသစ်ကိုသင်ခိုင်းနေတဲ့သူတွေခဏလေးနေပါအောင်ဆရာမဒီသင်ရိုးဟောင်းကိုနည်းနည်းလေးပို့ပြီးတော့လိုအပ်တာလေးတွေဖြည့်ပြီးတာနဲ့ဆရာမသင်ရိုးသစ်ကိုစပြီးတော့သင်ပေးပါမယ်လို့ဆရာမရဲ့ lesson မစခင်ထုံးစံအတိုင်းပဲ like share နဲ့ subscribe လုပ်ပြီးတော့ chemistry lesson တွေကိုစဉ်ဆက်မပြတ်တင်ဖို့ညာဘက်တောက်မှာရှိတဲ့ bell လေးတီးဖို့မေးနေနော်ဆရာမတို့ lesson စလိုက်ရအောင်ပထမဆုံး alkane ဆိုတာကာဗွန်တစ်ခုနဲ့တစ်ခုကြားမှာ single bond ရှိတယ်အဲ့တော့ alkane compound တွေရဲ့ structural formula ကိုဆွဲပြမယ် structural formula လို့ပြောတဲ့အတွက် hydrogen ကိုဆရာမတို့ဖြတ်ပြီးရေးလို့မရဘူး hydrogen ကိုဆရာမတို့ကာဗွန်မှာရှိတဲ့ hydrogen ကိုစုထားတဲ့ contact structure မျိုးကိုရေးပေးရပါမယ်သူ့ရဲ့မေးခွန်းပုံစံကိုရင်ကြည့်ရအောင် number 1လို့ဆရာမတက်ထားတယ် draw the structural formula of the following compounds structural formula များကိုမလုပ်ပါဆွဲပေးပါအဲ့တော့သူ့ရဲ့ following compound တွေထဲမှာဆရာမပထမဆုံး number A အနေနဲ့ 2,2 dimethyl butane ကိုစဆွဲပြမယ်ဒီလိုမေးခွန်းမျိုးကိုဖြေတဲ့အခါမှာ 2,2 dimethyl butane အဲ့ဒီမှာ butane ကိုအရင်စပြီးကြည့်တယ်စဖြေတဲ့သူက bu လို့ပြောတဲ့အတွက်ကာဗွန်ဘယ်နှခုပါမလဲဒီ compound ဒီမှာ4ခုပါမယ်ပထမဦးဆုံးဆရာမတို့ကာဗွန်ဆက်တန်းကိုအရင်ရေးလိုက်ရအောင်1 2 3 4မှာကာဗွန်4ခုရေးလိုက်ပြီ butane လို့ပြောတဲ့အတွက်ကာဗွန်တစ်ခုနဲ့တစ်ခုကြားမှာ single bond ပဲရှိရမယ် bu ကကာဗွန်4လုံးane ကဘာbondလဲ single bond ပြီးတော့သူ့ရဲ့အစားထိုးเนาะ substituent 2,2 dimethyl လို့ရေးထားတယ်အဲ့တော့ 2,2 dimethyl လို့ပြောတဲ့အတွက်ဆရာမတို့ကာဗွန်နံပါတ်2မှာ methyl 2ခုဆက်ရပါမယ် dimethyl လို့ပြောတဲ့အတွက်ဒါ methyl 2ခုเนาะမျိုးတူတယ်ဒီလိုဆွဲတဲ့အခါမှာကာဗွန်နံပါတ်ကို co-structure ကိုဆွဲတာဖြစ်တဲ့အတွက်မိမိကြိုက်တဲ့ဘက်ကနေနံပါတ်တက်လို့ရတယ်အဲ့တော့ဆရာမညာဘက်ကနေစတက်လိုက်မယ်1နောက်ဘယ်လောက်လဲ2 3ဘယ်လောက်လဲ4ဒီလိုလေးနံပါတ်အရင်တက်နံပါတ်အရင်တက်ပြီးရင်ကာဗွန်နံပါတ်2မှာ methyl တစ်ခုဆက်မယ်နောက်ထပ်ကာဗွန်တစ်ခုမှာ methyl တစ်ခုဆက်မယ်ဒါဆိုရင်ကာဗွန်နံပါတ်2မှာ bond ဘယ်နှခုရှိသွားပြီလဲ4ခုဖြစ်သွားပြီအဲ့တော့ကျန်တာတွေအားလုံးကိုဆရာမတို့ကလိုက်ပြီးတော့ဘာဖြစ်ရုံပဲလဲ hydrogen လိုက်ဖြစ်ရုံပဲအဲ့တော့ဆရာမဖြစ်မယ်ဒီမှာ CH3 ဖြစ်မယ်1နဲ့ပေါင်းရင်4ဒီမှာကာဗွန်မှာဒီမှာ bond တစ်ခုဒီမှာ bond တစ်ခုဆိုတော့ bond 4ခုဖြစ်ဖို့အတွက် hydrogen နှလုံးထပ်ဖြစ်ရမယ်ဒီမှာက1 2 3 4 bond 4ခုပြည့်သွားပြီထည့်စရာမလိုတော့ဘူးနောက်ဆုံးကာဗွန်မှာရှေ့မှာ bond တစ်ခုရှိတဲ့အတွက် hydrogen နှလုံးဖြစ်ရုံပဲလေ3လုံးဒါဟာ 2,2 dimethyl butane ရဲ့ structure ဖြစ်တယ်ဆရာမအခုစဆွဲပြတယ်နံပါတ် A ဟာဒါအလွယ်ဆုံးပါနောက်ထပ်ဆက်ပြီးဆရာမတို့ဆွဲကြည့်ရအောင်ဒီတစ်ခါနံပါတ် B ကိုဆက်ပြီးဆွဲကြည့်ရအောင်နံပါတ် B ရဲ့မိကုန်းက4 ethyl 2 methyl ဗာလေ hexane ဒါဆိုရင်ဒီ structure ကိုဆွဲဖို့အတွက်တို့အရင်ဆုံးကြည့်ရမှာကကာဗွန်ဘယ်နှလုံးပါတဲ့ compound လဲ hexane လို့ပြောတဲ့အတွက်ကာဗွန်ဘယ်နှလုံးပါမလဲ6လုံးအဲ့တော့ဒီကာဗွန်6လုံးကိုဆက်မှဆွဲပါမယ်1 2 3 4 5 6ဒါကာဗွန်6လုံးဆွဲတယ်ဆွဲပြီးလို့ရှိရင် ane ပြောတဲ့အတွက်ကြောင့်မလို့ဒီချားမှာဘာဘုံမှာထည့်စရာမလိုတော့ဘူးအားလုံးစိတ်ငယ်ပုံဖြစ်ရမယ်ကာဗွန်နံပါတ်တက်ပါမယ်4 ethyl လို့ပြောတဲ့အတွက်ဆရာမဒီဘက်ကပဲနံပါတ်တက်မယ်1 2 3 4 5လောက်လေ6ဒါကာဗွန်6လုံးကာဗွန်နံပါတ်4 ethyl လို့ပြောတဲ့အတွက်4ကို ethyl ဆက်ပါမယ်ဒီလိုဆက်တဲ့အခါမှာ ethyl ကိုဆရာမတို့အောက်ကလည်းဆက်လို့ရတယ်အပေါ်ကလည်းဆက်လို့ရတယ်ဆိုတော့ ethyl ဒီဘက်မှာ CH2 CH3 လို့ရေးရမယ်အဲ့တော့ဒါမှဒီကာဗွန်မှာဒီမှာ2လုံးရှိမယ်ဒီမှာ1လုံးရှိတော့3လုံးဒီမှာ1လုံးရှိတော့ဘယ်လောက်လဲ4လုံးဖြစ်မယ်เนาะ2 methyl လို့ပြောတဲ့အတွက်ကာဗွန်နံပါတ်2မှာဘာတက်မလဲ methyl ရေးပါမယ်အစားထိုးအုပ်စုဖြစ်တဲ့2မှာ methyl 4မှာ ethyl ရေးပြီးပြီဆိုရင်ကျန်တဲ့ကာဗွန်တွေအတွက်လိုအပ်တဲ့ hydrogen ကိုဖြည့်ရအောင်ဒီလိုဖြည့်တဲ့အခါမှာကာဗွန်တစ်ခုမှာ bond 4ခုထပ်ပို့လို့မရဘူးဒီတော့ဆရာမဒီကနေစဖြည့်မယ်ရှေ့ဆုံးမှာ3ဒီမှာ4ဒီမှာ2ခုရှိတဲ့အတွက်ဘယ်လောက်ကြာမလဲ2ဒီမှာ1 2 3ရှိတဲ့အတွက် hydrogen တစ်လုံးပဲထည့်ပါမယ်1 2ရှိတဲ့အတွက် hydrogen နှလုံးထည့်ပါမယ်1 2 3ဆိုတော့ hydrogen တစ်လုံးပဲထည့်မယ်ဒီမှာတစ်ခုလည်းရှိတဲ့အတွက်ကြောင့်မလို့ hydrogen 3လုံးထည့်ဒါဆိုရင်တော့4 ethyl 2 methyl hexane ဆိုတဲ့ compound ကိုရပါပြီနံပါတ် C
2,3 trimethyl ပါလေ hexane hexane ဆိုတော့စောစောကလေးဆွဲထားတယ်ကောင်းကင်လုံးသွားမလဲ6လုံး1 2 3 4 5 6ဒါကိုဆမနံပါတ်တက်မယ်နော်ဒီဘက်ကတက်လေရတယ်နော်ဒီဘက်ကတက်လေရတယ်ဒါဆမတက်နေကြဖြစ်နေလို့1 2 3 4 5 6ကောင်း6လုံးတက်လိုက်ပြီကြည့်ရမယ့်အစားထိုးကပါလေ2,2,3ဒီတော့ဆမတို့2ကိုအောက်ကလည်းဆက်မယ်ဆမတို့ဘယ်ရလေးဆက်မလဲအပေါ်ကလေးဆက်မယ်ပြီးတော့3လို့ပြောတဲ့အတွက်3ကိုတော့ဆမအောက်ကပဲဆက်လိုက်မယ်ဒီလိုဆက်တဲ့အခါမှာကာဗွန်ရဲ့ bond ကိုကာဗွန်တူကာဗွန်ပဲဆမတို့ဆက်လို့ရတယ်နော်ကာဗွန်တူ H ရေးလို့ရှိမှဖြစ်တယ်မှားတယ်အဲ့တော့ဆမရေးပြတာကိုကြည့်ပါ trimethyl လို့ပြောတဲ့အတွက်ဒီမှာရှိမှာရောဒီမှာရှိမှာရောဒီမှာရှိမှာရောအားလုံးဒီ CH3 group တွေကြီးဆက်တယ်ကြည့်ရအောင် CH3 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 ဒါဆိုရင်မီသိုင်း3ခုဆက်လိုက်တဲ့အတွက်2,2,3 trimethyl မီသိုင်းဘယ်နှခုရှိလို့လဲ3ခုရှိလို့ဒီလိုဆွဲတဲ့အခါမှာ bond ဒီကာဗွန်တူကာဗွန်ကာဗွန်တူကာဗွန်ကာဗွန်တူကာဗွန်ဖြစ်ရမယ်နော်ဟိုက်ဒရိုဂျင်ဖြစ်ရအောင်3 2 2 H ဒါကဆွဲစရာမလိုဘူးဒါကဘယ်လောက်လဲ3ဒီကောင်ပေါင်းက 2,2,3 trimethyl hexane နံပါတ်Dက 2,2 dimethyl 3 ethyl ပါလေ heptane အဲ့တော့ဒီမှာ heptane လို့ပြောတဲ့အတွက်ကာဗွန်9လုံးဆွဲမယ် ANE လို့ပြောတဲ့အတွက်အားလုံးက single bond ပဲရှိသေးတယ်1 2 3 4 5 6ဘလောက်လဲ7မှာဆမနံပါတ်တက်ပါမယ်နံပါတ်တက်တော့1 2 3 4 5 6 7ဟိုဘက်ကကြီးပဲတက်လို့ဒီဟာကိုပဲတစ်ခုပဲတက်ရမယ်လို့မဟုတ်ဘူးเนาะဒါဆမအမြဲတမ်းအလေးချင်းဖြစ်နေလို့ဒီဘက်ကနေတက်တာဒီဘက်ကနေတက်ပြီးတော့1 2 3 4 5 6 7ဒီလိုတက်ရင်လည်းမဖြစ်လေရတယ်အဲ့တော့22 dimethyl ဆမတို့သိနေပြီကာဗွန်နံပါတ်2ကိုသွားမယ် dimethyl လို့ပြောတဲ့အတွက်ဒီဘက်မှာ CH3 တခုရှိမယ်ဒီမှာ CH3 တခုရှိမယ်3မှာ ethyl လို့ပြောတဲ့အတွက်ဆမ3မှာ ethyl ထည့်မယ် ethyl ဆိုတော့ CH2 CH3 ဒါပဲကျန်တာတွေအားလုံးကို hydrogen လိုက်ဖြစ်မယ် CH3 CH2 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 ဒီမှာတော့1 2 3ဒီမှာပါဖြစ်မလဲ4 1 2 3 4နောက်ဆုံးကတော့3ဒါဆိုရင်တော့ 2,2 dimethyl 3 ethyl heptane ဆိုတဲ့ structure ကိုရပါပြီ။စမဒီနေ့သင်ခန်းစာမှာ organic မေကွန်ဟောင်းနေတဲ့က Alkane ရဲ့ structural formula ဘယ်လိုဆွဲရဲဆိုတာကိုလေ့ကျင့်ခန်း၄ခုပေးထားတယ်။ဒီဗီဒီယိုရဲ့နောက်ဆုံးမှာကျွန်တော်တို့ဓာတ်ပုံအနေနဲ့လေ့ကျင့်ခန်း၄ခုလုံးကိုဖြည့်ပြီးသားရေးပေးထားပါမယ်။နောက် lesson မှာ Alkane ဒီဘက်ဘုန်းရဲ့ structural formula ကိုကျွန်မနမူနာဆွဲပြပါဦးမယ်။ See you next lessons. Bye bye.